Nya. Nya. Yes, I like that. Nya. Yes, I like that. I know about Chile, so. 你မသိရလားမသိချင်အောင်ဆောင်လိုက်တာလားနင်မျိုးတော့ဟောက်ခဏလေးပဲထားခဲ့တာဆိုအခုတော့ငါ့တဘွားလုံးထားခဲ့ဖို့အတွက်လက်တက်မဲ့လူတယောက်မှခေါ်လာတယ်မဟုတ်လားအညာရဲ့ဘလို့ခံစားချက်ဘလို့နှလုံးသားမျိုးနဲ့ငါ့ပေါ်မှာကိုလိုလိုက်တာလဲဟာငါရင်ဝင်တကူလုံးမီးလောင်မြင်လို့ပြနေတယ်နင်းသိရလားအညာလေအညာဆိုတဲ့အတိုင်းပဲနေညာနဲ့နေရာမှာတော့ဘယ်မှတသူဟာငါရင်ဝင်တကူလုံးစောက်ပြတ်နေပြီနင်းသိလားဟုတ်လားရပါတယ်ငါခံစားချက်ငါနှလုံးသားလိုမျိုးနင်တနေ့ဝိမလဲပါသေးနဲ့လို့ငါဆူတောင်းပါလားငါဆူတောင်းတယ်အမငါနဲ့ပေါ်မှာညာခဲ့မိရတဲ့အတွက်ငါအထွေထူးတော့မရှင်းပြတော့ပါဘူးဟာဒါမဲ့လေဘာလို့တကယ်ချစ်ခဲ့ရပါညာငါတို့ညာမိညာရဲ့ဝီနိုငါဆိုသူပြောတဲ့ချစ်စကားလေးငါလွင်ရင်နာသူဆိုလည်းမရှိတဲ့မောင်တယောက်တည်းသာဒီကဘာမှာအချစ်ဆုံးတဲ့လေယုံနာတရားများပြောတာညာပြီးမြင်ချစ်ခဲ့တဲ့ပုံပြောကောင်းငယ်မိညာရဲ့ယူရမပြတ်ခွေသူပြောသမျှယုံငယ်မိပါရဲ့ရဲ့အများမိတဲ့ငါလုံးသားကိုခဏခဏငုံကြည့်မိကရဲ့ရက်စခဲ့တဲ့ညာရဲ့မင်းလိုမရတဲ့ညာရဲ့မင်းလိုမရတဲ့ညာရဲ့အော်ရက်စခဲ့တဲ့ညာရဲ့ငါတဲ့ခွဲခဲ့တယ်လို့ဒီနေ့တော့မင်းမလေးမညာမင်းတကယ်ကိုတော်လုံးလာတဲ့ညာငါတို့ညာဆိုသူပြောဘူးတဲ့ချစ်စကားလေးတွေမုံငါလွင်ရင်နာသူဆိုလည်းမရှိရဲ့မောင်တယောက်တည်းသာဒီကဘာမှာအချစ်ဆုံးတဲ့လေယုံနာတရားများပြောတာညာပြီးမြင်ချစ်ခဲ့တဲ့ကိုမျိုးကောင်းနေမိညာရဲ့မ
ရက်ွယ်သူပြောသမျှယုံငဲ့မိပါရဲ့ညာမိညာရဲ့ငါရဲ့ငိုခွဲမိရဲ့လေးလာရဲ့ညာမိတဲ့ငါနှလုံးသားကိုခဏခဏငုံကြည့်မိကရဲ့ရက်စက်ခဲ့တဲ့ညာရဲ့မေ့လို့မရတဲ့ညာရဲ့မေ့လို့မရတဲ့ညာရဲ့အော်ရက်စက်ခဲ့တဲ့ညာရဲ့ငါတဲ့ခွေခဲ့တယ်လို့ဒီနေ့တော့မိဝေလေမညာအသက်ခွဲတဲ့ညာမိဒီကေကိုတော်လုံးရတယ် အော်တကယ်ချစ်လိုက် ဘယ်လိုများပြောလိုက်တာလဲမောင်ရဲ့ဟောဒီကဘာကြီးတစ်ခုလုံးနဲ့ပါလေမောင်တယောက်ထဲကိုတော့ချစ်စမ်း ညာညာညာငါကိုညာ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 မိညာရဲ့ နင့်နဲ့မဘယ်လိုခံစားနေရမလဲဆိုတာငါသိပါရဲ့ကွဲပြီးသားမှန်တစ်ချက်ကိုတုံးလုံးမြမဲ့တူတူတော့အမတ်တရားဆိုပြီးတင်ထားမနေပါနဲ့တော့ငါနဲ့ကိုဘာကြောင့်ညာခဲ့ရလိန်ခဲ့ရဆိုတာရောငါအထွေထူးမရှင်းပြချင်တော့ပါဘူးဟာဒီမှာငါရဲ့မင်္ဂလာဆောင်ကိစ္စအရင်ရှိခဲ့ဘူးတဲ့တန်ရောစင်ကိုထောက်ထားပြီးတော့ပဲဖြစ်ဖြစ်တရားရဲသားတငယ်ချင်းတွေဆိုတော့ထောက်ထားပြီးတော့ပဲဖြစ်ဖြစ်ငါမင်္ဂလာဖို့လာခဲ့နော်ဟုတ်တော့ ဒီကဘာမှာမောင်တယောက်ထဲကအချစ်ဆုံးလို့ပြောခဲ့တဲ့နေ့ရက်မင်္ဂလာပွဲငါ့ကိုတက်ရောက်စေချင်တာလားအညာကြီးစက်သိမ်းမလာတဲ့ငါရဲ့နှလုံးသားကိုနေရာလက်ပွဲစေချင်တာလားရက်ဆက်လိုက်တာအညာကြီးရက်ဆက်ဖြစ်တာ